ထူးဆန်းသောကော်ဖီကျိတ်ဆက်ကလေးဖြစ်ပါတယ်။ရှေးလွန်လေပြီးတော့အခါကတရိတ်ဆန်တွေဟာလူတွေလိုပဲစကားပြောတတ်ကြတယ်။စက်ကရီယာတွေဟာလည်းလူတွေလိုပဲစကားပြောတတ်ပြီးဆုတောင်းတတ်ကြတယ်။အဲ့ဒီအချိန်လောက်ကမိဘမဲ့ညီကိုနှစ်ယောက်ရှိပြီးအကြီးရဲ့နာမည်ကနီကိုလာဖြစ်တယ်။အငယ်ရဲ့နာမည်ကတော့ပီတာဖြစ်တယ်။အကိုကြီးနီကိုလာဟာအင်မတန်ချမ်းသာကြွယ်ဝတဲ့အငယ်ပီတာကတော့ဆင်းရဲယုံမကသူ့မှာကြိုးမွေးပြုစုဖို့တာသမီများစွာရှိတဲ့အတွက်တနေ့တနေ့သူ့တာသမီတွေအတွက်လောင်းငှအောင်တော်မရှာဖွေနိုင်မှုတဲ့ကွယ်ဒီလိုနဲ့သူတို့ဟာဖြစ်တယ်လို့စားတောက်ကြရတာပေါ့တနေ့မှနှစ်တကူပွဲတော်အချိန်ကိုရောက်လာတယ်ပီတာဟာသူ့တာသမီတွေနှစ်တကူပွဲတော်မှာပျော်ပျော်ရွှင်ရွှင်နဲ့စားတောက်နိုင်ဖို့အတွက်ကြိုးစားလေတယ်ဒါပေမဲ့ကန်ဆိုးတဲ့အတွက်ဘယ်မှမမရနိုင်တာနဲ့သူအကိုလူချမ်းသာနီကိုလာစီကိုအကူအညီတောင်းဖို့ရောက်သွားရတဲ့ပီတာကသူ့အကိုကိုအကိုရဲ့နှစ်တကူအချိန်လောက်မှာကျွန်တော်သားသမီးတွေသူများတွေလိုဝဝလင်လင်စားတောက်ပြီးပျော်ရွှင်စေချင်လို့စားကြံလေးတွေနည်းနည်းပေးပါတခြားအချိန်တွေတုန်းကအကိုကိုဒုက္ခမရှာခဲ့ပါဘူးကလေးတွေကိုပျော်ရွှင်စေချင်လို့ပါတောင်းခံလေတယ်နီကိုလာဟာချမ်းသာတလောက်ကစီနေတဲ့သူဖြစ်တဲ့အတွက်အောင်မမင်းကလေးတွေကိုပေးဖို့ငါရှာဖွေတာမဟုတ်ဘူးမင်းမှလာလုတ်ကင်ပြီးရှာဖွေကြွေးပါလားငါမှရှိတဲ့ပစ္စည်းတွေမင်းကိုမပေးနိုင်ပါဘူးရော့ဟော်ယူဝက်ပေါင်၆တစ်ဖက်ကိုပဲယူသွားနောက်လဲမင်းငါစီမလာနဲ့မင်းလိုစင်းရတဲ့ကောင်ဟာလူပြည်မှာနေဖို့မတန်ဘူးငရဲပြည်ကိုပဲသွားဖို့ကောင်းတယ်မင်းမျက်နှာကိုလဲငါမကြည့်ချင်ဘူးသွားသွားပြောကဝက်ပေါင်၆တစ်ဖက်ကိုပေးပြီးနှင်ပြစ်လိုက်လေတယ်ပီတာဟာလဲစိတ်အားငယ်စွာနဲ့ဝက်ပေါင်၆လေးကိုယူပြီးပြန်လာခဲ့ရတာပေါ့သူဟာလမ်းမှာသူ့အကိုပြောလိုက်တဲ့စကားကိုစဉ်းစားပြီးတာသမီတွေအတွက်လဲစားကြလောင်ကအောင်မရှာဖွေနိုင်အကိုရင်းဖြစ်တဲ့သူကလဲအော်ငေါက်ပြီးနင်လွတ်လိုက်တဲ့အတွက်စိတ်မကောင်းဖြစ်ရတယ်စိတ်ပြက်ပြီးအိမ်ကိုမပြန်ချင်တော့ဘူးတဲ့ကွယ်ဒါနဲ့လမ်းပေါ်ငေးပြီးရှောက်လာတဲ့အခါမြေကြီးကိုတူးရင်းအလုရှုပ်နေတဲ့အဖိုးအိုတယောက်ကိုတွေ့ရလေတယ်ပီတာကအဖိုးရဲ့ကျွန်တော်ငရဲပြည်ကိုတွားချင်လို့ဘယ်လမ်းကတွားရလဲမေးလိုက်လေတဲ့အဖိုးအိုကလည်းမင်းကဘာကြောင့်ငရဲပြည်ကိုသွားချင်နေရတာလဲပြန်မေးရကျွန်တော်အကိုကမင်းလိုစင်းရဲတဲ့လူဟာငရဲပြည်ကိုပဲသွားတဲ့နဲ့လူပြည်မှာမနေတဲ့မူလို့ပြောလို့ပါပြန်ပြောလိုက်လေတဲ့အဖိုးအိုကလည်းပြုံးပြီးအေးဒါဖြင့်ဟောဒီအဖိုးတူးနေတဲ့ကျင်းထဲကပဲစင်းသွားပြီတော့မင်းကိုငရဲပြည်မှာရှိတဲ့လူပုလေးတွေကဝက်ပေါင်၆တောင်းလိမ့်မယ်သူတို့ကဝက်ပေါင်၆ကိုရဖို့ရွှေစငွေစတွေပေးလိုက်မယ်ဒါပေမဲ့မင်းမယူလိုက်လေနဲ့တကားနောက်မှာဝက်ထားတဲ့ကော်ဖီကျိတ်ဆက်လေးကိုဒါရအောင်တောင်းခဲ့ပါအဲ့ဒီကော်ဖီကျိတ်ဆက်ကမင်းကိုအကျိုးပြုပါလိမ့်မယ်ကွယ်ပြောလေတဲ့ပီတာကလည်းအဖိုးရဲ့ကော်ဖီကျိတ်ဆက်ရလို့ဘလို့လုပ်ပြီးကောင်းချိုးရနိုင်ပါလဲကျွန်တော်မှကျိတ်စရာကော်ဖီလဲတစ်စေးမှမရှိပါဘူးမေးရအဖိုးအိုကမင်းတောင်းမာတာတောင်းခဲ့ပါကွာမင်းပြန်လာတော့ဘလို့လုပ်ရတယ်ဆိုတာငါပြောပြပါမယ်ပြောတာနဲ့ပီတာလည်းအဖိုးအိုတူးနေတဲ့ကျင်းထဲကိုဆင်းသွားလေတယ်ကျင်းထဲကိုဆင်းသွားတဲ့အခါအတွင်းမှာတကားကြီးတစ်ချက်ကိုတွေ့လို့ခေါက်လိုက်တဲ့အချိန်လူပုလေးတယောက်ကလာပြီးဖြွင့်ပေးတဲ့အထဲကိုဝင်သွားတဲ့အခါလူပုလေးများစွာကိုတွေ့ရလေတယ်လူပုလေးတို့ဟာပီတာအနာကိုဝိုင်းအောင်လာကြပြီပါပါလာလေပါရီပါလာလေမိတဲ့အခါပီတာကလွယ်အိတ်ကိုမြောက်ပြီးဝက်ပေါင်၆ပါလာတယ်ပြောလေတယ်လူပုလေးတွေဟာဝက်ပေါင်၆ဆိုရင်ကျွန်တော်တို့ကိုပေးပါကျွန်တော်တို့ဝယ်ပါမယ်ရွှေတွေငွေတွေရှိပါတယ်ပြောလေတယ်ပီတာကတော့အဖိုးအိုပြောတဲ့အတိုင်းအိုဝက်ပေါင်၆ကိုရွှေတွေငွေနဲ့တော့မလဲနိုင်ပါဘူးမင်းတို့မှရှိတဲ့ကော်ဖီကျိတ်ဆက်လေးနဲ့ဆိုရင်တော့လဲနိုင်မယ်ပြန်ပြောလိုက်လေတဲ့လူပုလေးတွေဟာလည်းပထမတော့မလဲချင်ပေမဲ့ပီတာကကော်ဖီကျိတ်ဆက်ကိုမပေးရင်သူ့ဝက်ပေါင်၆ကိုမပေးဘူးဆိုတာနဲ့နောက်ဆုံးမှသူတို့ဝက်ထားတဲ့ကော်ဖီကျိတ်ဆက်လေးနဲ့လဲပြီးယူလိုက်ကြလေတဲ့ပီတာလည်းကော်ဖီကျိတ်ဆက်လေးကိုယူပြီးပြန်လာတဲ့အခါအဝမှာစောင့်နေတဲ့အဖိုးအိုကမင်းလိုရာကိုတောင်းပြီးတော့ရာကျိတ်လိုက်ဆက်သေးကအလိုလိုထွက်လာလိမ့်မယ်ပြောလိုက်လေတဲ့ပီတာဟာလဲကျိတ်ဆက်လေးကိုပိုက်ပြီးပြန်လာရာသူ့အိမ်ကိုညတကောင်ကျော်မှရှောက်သွားတယ်။အိမ်အဝမှာသူ့ကိုမအိပ်ပဲစောင့်နေတဲ့သူ့မိမကိုတွေ့ရတာပေါ့။သူ့မိမကပီတာကလေးတွေအတွက်စားစရာထွက်ရှာဘယ်ဟုတ်သွားနေရလဲဟမ်။ကလေးတွေကတော့အဖေပြန်မလာနိုင်တဲ့အတွက်ငိုလိုက်ကြတာအခုမှပဲမော်မော်နဲ့အိတ်ကုန်ကြပြီရှင့်။ဒါနဲ့စားစရာတွေရောပါလာရဲ့လား။
မိလီတဲ့ပီတာကလည်းပြုံးရွှင်စွာနဲ့ပါလာခဲ့ပါတယ်ကွာပြောရသူ့မိန်းမကကော်ဖီတိတ်ဆက်ကဘာလို့ဖို့များလဲတော့ကျုပ်တို့မှာကော်ဖီဆိုလို့တစိမ့်မှမရှိဘဲနဲ့ပြန်ပြောလေတယ်ပီတာကလည်းကဲပါမင်းအခုဘာစားချင်လဲပြောစမ်းမေးရပီတာမိန်းမကကျုပ်အခုပါမှုနဲ့ထောပတ်စားချင်တယ်ပြောတာနဲ့ပီတာကကော်ဖီတိတ်ဆက်လေးကိုလှည့်ခြင်းပါမုံနဲ့ထောပတ်ပေးပါကွယ်ပြောလိုက်လေတဲ့ကျိတ်ဆက်လေးဟာလေလင်းမြန်စွာလဲနေရကပါမုံနဲ့ထောပတ်တွေထွက်ကြလာတော့တာပေါ့ပီတာနဲ့တူမိမဟာပျော်ရွှင်စွာစားကြရင်ပီတာကကဲမင်းနောက်ထပ်ဘာတွေလိုချင်သေးလဲမေယာအိုးလိုချင်တာကတော့အများကြီးပဲအိုးရဲခွက်တွေရဲပကံတွေရဲပြီးတော့နှစ်တကူမှာသူများတွေကိုကြွေးဖို့စားချင်တောက်ချင်တွေပေါ့အာအကုန်လုံးပါပဲရှင်ပြန်ပြောတာနဲ့ပီတာကလိုရာကိုတောင်းပြီးကြိတ်လိုက်တဲ့အခါအကုန်လုံးထွက်ကြလာတာပေါ့ပီတာတို့လင်မယားဟာနှစ်တကူချိန်မှာပျော်ရွှင်စွာနဲ့စားတောက်ပြီးဧည့်သည်တွေကိုလည်းဖိတ်ကျွေးနိုင်ခဲ့တယ်သူတို့အိမ်မှာဧည့်သည်တွေဟာဝင်လာမစဲတဲတဲဖြစ်နေတော့တယ်ဒီလိုနဲ့ပီတာရဲ့အိမ်မှာအပရိတ်သတ်တွေစီကားစွာဖြစ်နေတာကိုမြင်ရတဲ့အခါသူ့အကိုနီကိုလာကအံ့ဩပြီးရောက်လာတဲ့သူဟာပီတာချက်ချင်းချမ်းသာလာတာကိုစုံစမ်းချင်တာနဲ့ဟေးပီတာမင်းဒီလိုကျွေးနိုင်မွေးနိုင်ဖြစ်နေရဘယ်အားရလို့လဲမခိုးလာတိုက်လာတာလားဟမ်မေးလေရပီတာကလည်းရိုးသားစွာနဲ့အိုးကျွန်တော်ခိုးလာတာမဟုတ်ပါဘူးအကိုရဲ့မင်းငရဲပြည်ကိုပဲတွားဖို့ကောင်းနေဆိုပြီးအကိုပြောတာနဲ့ကျွန်တော်ငရဲပြည်ကိုစင်းသွားလိုက်တာလူပုလေးတွေကအကိုပေးလိုက်တဲ့ဝက်ပောင်ချောင်းနဲ့ဟော်ဒီကော်ဖီချိတ်ဆက်လေးကိုလဲယူထားလိုက်ကြတယ်ဒီချိတ်ဆက်လေးကလူရာကိုတောင်းပြီးလဲလိုက်ရင်ချက်ချင်းရနိုင်တယ်ပြောကကျိတ်ဆက်လေးကိုပြလိုက်လေတယ်နီကိုလာဟာလည်းလောဘကြီးတဲ့အလျောက်ကျိတ်ဆက်လေးကိုလိုချင်လာတာနဲ့ဟေးပီတာမင်းရလာတဲ့ကျိတ်ဆက်ကိုငါ့ကိုရောင်းလိုက်ပါလားမင်းကိုရွှေတင်းက300ပေးမယ်လေပြောကဝယ်လေတယ်ပီတာကလည်းချက်ချင်းမရောင်းချင်သေးတာနဲ့အေးကွာရောင်းတော့ရောင်းပါမယ်ဒါပေမဲ့ငါလည်းအခုမှရခါစားရှိသေးတာနောက်6လကြာရင်တော့ရောင်းမယ်ကွာပြန်ပြောလိုက်တယ်6လအတွင်းမှာပီတာဟာသူ့အတွက်လိုချင်တဲ့ပစ္စည်းတွေကိုကော်ဖီကျိတ်ဆက်လေးကိုလှည့်ပြီးတောင်းတနေလိုက်ရာလိုလေသိမ်းရှိအောင်ပြည့်စုံသွားတော့တယ်။အဲဒီနောက်သူကကျိတ်ဆက်လေးကိုသူ့ကိုစီရွှေတင်းက300နဲ့ရောင်းလိုက်လေတယ်။နီကိုလာဟာအလွန်ကက်ဆေးနေတဲ့သူဖြစ်ပေမဲ့ကျိတ်ဆက်လေးကိုရရင်ကိုလိုချင်တာကိုရနိုင်မှာဖြစ်တဲ့အတွက်မျက်စိမိတ်ပြီးဝယ်လိုက်ရတော့တာပေါ့။ကျိတ်ဆက်လေးကိုရတဲ့အခါနီကိုလာဟာသူမိမကိုထမင်းမချက်ခိုင်းတော့ပဲအိမ်အပြင်မှာပဲအလုပ်တွေကိုလုပ်ခိုင်းလေတယ်။သူကတော့နေ့လေချိန်လောက်မှအိမ်ကိုပြန်လာပြီးစိတ်ဆက်လေးကိုလှဲ့လို့စားတောက်စရာတွေကိုတောင်းတတက်လေတယ်။ဒီနေ့နီကိုလာဟာအိမ်ကိုတယောက်တည်းပြန်လာပြီးကော်ဖီစိတ်ဆက်လေးကိုလှဲ့လို့ဒီကနေ့မနက်အတွက်ငားလို့ချင်တယ်ငားပေးပါငားရီချပေးပါတောင်းတလိုက်လေတယ်။အဲဒီခဏစိတ်ဆက်လေးတဲကနေပင်လယ်ငါးအရှင်တွေဆက်ကထွက်ကြလာတဲ့နီကိုလာဟာလည်းငါးတွေထွက်ကြလာတာကိုကြည့်ရင်ဝမ်းသာပင်မဲ့ကြားတဲ့အခါထိမ့်လို့မရနိုင်အောင်ဖြစ်လာတဲ့ပင်လယ်ငါးတွေဟာကျိတ်ဆက်အတွင်းကနေထွက်ကြပြီးတအိမ်လုံးပြည့်ကျက်သွားတော့တာပေါ့ကြတော့လူနေစရာမရှိလောက်အောင်ပဲဖြစ်နေတဲ့အတွက်နီကိုလာဟာအိမ်အပြင်ဘက်ကိုထွက်ပြီးနေရပြန်တယ်နီကိုလာရဲ့မယားဟာလည်းအလုံးလုံးနေရကနေထမင်းစာစာနဲ့စောင့်နေပင်မဲ့ပြန်မလာနိုင်တဲ့အတွက်သူ့အဖော်ရီနဲ့အတူအိမ်ကိုပြန်လာခဲ့တဲ့အိမ်ကိုရောက်တဲ့အခါတအိမ်လုံးငါးတွေပြည့်စံပြီးအိမ်ပပတ်လေမှာလေပင်လယ်ငါးတွေရှော့ကျနေတာကိုမြင်လိုက်ရတယ်။နီကိုလာကသူ့မယားကိုမြင်တဲ့အခါဟေးရှင်မမင်းတို့လိုချင်တဲ့လောက်ငါးတွေယူထားလိုက်ပြီးမြန်မြန်ထွက်လာခဲ့နော်ငါးတွေကြားမှာနှစ်တွားအောင်မယ်။ဩပြောလိုက်လေတဲ့ငါးတွေဟာလည်းထွက်ကြလို့မဆုံးနိုင်အောင်ဖြစ်နေတဲ့အတွက်ဘလို့လောက်ရမလဲမတိနိုင်တော့တာနဲ့နီကိုလာဟာသူ့ညီပီတာစီကိုသွားပြီးဟေးပီတာမင်းစီကဝယ်ခဲ့တဲ့ကော်ဖီကျိတ်ဆက်ဟာအခုငါးရီထွက်ကြနေရမရက်တော့ဘူးမင်းလာလုပ်ပေးစမ်းပြောလေတဲ့ပီတာကလည်းသူ့အကိုကိုမင်းငါကိုနောက်ထပ်ရွှေတင်းက100နဲ့ဆက်ကိုပြန်ပေးမယ်ဆိုရင်တော့ရက်အောင်လုပ်ပေးမယ်ပြောလေတဲ့နီကိုလာဟာလည်းမတက်နိုင်တော့တဲ့အတွက်နောက်ထပ်ရွှေတင်းက100နဲ့ကျိတ်ဆက်လေးကိုပီတာထံပြန်ပေးလိုက်ရလေတဲ့နီကိုလာဟာလည်းငါးတွေကိုမတားဆီးနိုင်တဲ့အတွက်သူ့တအိမ်လုံးတွေမကလေကွက်တွေမှာလည်းငါးတွေချီဖြစ်ကုန်ကြလို့ကောက်ပင်တွေဟာပျက်စီးသွားပြီးဆင်းရဲသွားရှာတော့တာပေါ့ပီတာကတော့ကျိတ်ဆက်လေးကိုပြန်ရတဲ့အခါ
င်လဲကန်းစက်မှာရွှေအိမ်ကြီးတအိမ်ကိုဆောက်လုပ်ပြီးချမ်းသာစွာနဲ့နေတော့တာပေါ့ကွယ်။သူ့ရဲ့ရွှေအိမ်ကိုပင်လဲတဲကခုံမောင်းလာကြတဲ့တင်မော်တွေကအမြဲတမ်းငေးကြည့်နေကြရတဲ့။ဒီနေ့မှာတင်မော်တစ်စင်းကကပတိန်တယောက်ဟာပီတာရဲ့ရွှေအိမ်ကိုမြင်ရလို့ဓာရောက်ပြီးလဲပတ်တဲ့။ကပတိန်ဟာပီတာရဲ့လူတရတဲ့ကျိတ်ဆက်လေးကိုမြင်ရတဲ့အခါအကြံရလာပြီးခမည်းကျိတ်ဆက်လေးကိုရောင်းမလားကျုပ်အခုပဲစားတင်မို့ထွက်ခဲ့တာစားတောင်ကိုတွားဖို့ရာအင်မတန်ခရီးဝေးလွန်းလို့စားထွက်အောင်ကျိတ်ပေးမယ်ဆိုရင်ဝဲချင်ပါတယ်ပြောလေတဲ့ပီတာကလည်းသဘောကျပြီးကောင်းပြီလေကျုပ်ကိုရွှေတင်းကတထောင်ပေးမယ်ဆိုရင်တော့ရောင်းမယ်ပြောလိုက်ရာကပတိန်ဟာပီတာစိတ်မပြောင်းခင်ချက်ချင်းပဲရွှေတင်းကားတစ်ထောင်ကိုထုတ်ပေးလိုက်တဲ့ဒီလိုနဲ့ကပတိန်ဟာတင်းမောဘော်ကိုပြန်ရောက်တဲ့အခါကျိတ်ဆက်လေးကိုလှည့်ပြီးစားလို့ချင်းနဲ့စားချပေးပါပြောလိုက်လေတဲ့ကျိတ်ဆက်လေးဟာခါတိုင်းလိုပဲမှန်မှန်လဲပြီးစားရီကိုချပြီးနေတော့တာပေါ့တင်းမောတစ်စင်းလုံးဟာစားရီနဲ့ပြည့်သွားလေတော့တယ်ကပတိန်ကလည်းတော်လောက်ပြီးဆိုပြီးစက်ကိုရက်ချင်းမင်းမဲ့ဘလို့ရက်ရမယ်ဆိုတာကိုမသိတဲ့အတွက်ငေးပြီးထိုင်ကြည့်နေရတော့တာပေါ့ကွယ်စက်ကလည်းမမှန်လေပက်နေရကနေစားရီထွက်ကြနေပြီးကြတော့တင်မော်တစ်စင်းလုံးပင်လေတဲ့ကိုနှစ်မြုပ်သွားလေတော့တယ်ကပတိန်ဟာလည်းအတက်ဘေးကနေလွတ်အောင်ရုံပြီးထွက်ပြေးရတော့တာပေါ့တင်မော်ဘော်ကကျိတ်ဆက်လေးဟာပင်လေရေအောက်မှာနှစ်မြုပ်သွားတဲ့တိုင်အောင်မရနိုင်သေးပဲအဆက်မပြတ်လေပက်နေလို့စားရီဟာလည်းထွက်ကြလျက်ရှိရာဒီနေ့အချိန်ထိအောင်ပဲဖြစ်လေတယ်ဒါကြောင့်ပင်လေရီရီဟာဘယ်တော့ခါမှမပြောင်းလဲပဲအမြဲတမ်းငန်နေတာပေါ့ကွယ်ကလေးတွေလည်းဒီပုံမြင်လေးကိုနားထောင်ပြီးတဲ့အခါပင်လေရီဘာကြောင့်ငန်လဲဆိုတာကိုတိကျပြီလို့ထင်ပါတယ်ကဲပင်လေရီဘာကြောင့်ငန်ကော်ဖီကျိတ်ဆက်လေးကြောင့်ငန်